ပုထုဇဉ်ဖြစ်နေတာအဲ့ဒီအာယုဘဘုံရောက်သွားမယ်ဆိုလို့ရှိရင်သူခြေကိုတိုးတက်စရာမရှိဘူးခြေဘာမှသူမတိုးတက်ဘူးသူကဒီတိုင်းနေနေမှာပဲသူမြမပြင်းနေအဲ့ဒီအာယုဘဘုံဖြစ်နေတဲ့အတွင်းဒီကလူကြီးကဖျားပွင့်လာလို့တရားတွေပါလေဟောသူများတွေအကျိုးတရားတွေရတယ်သူကမရနိုင်ဘူးသူဖျားနေတယ်မတွေ့နိုင်ဘူးအဲ့ဒီလိုဖြစ်နေဟောသူအသက်ရမ်းရှိတဲ့ခါကျဒီမဲ့နေပြီးတော့နောက်သာပြန်ပြီးလူ့ဘဝပြန်ရောက်လာတဲ့အခါဘုရားသာသနာလည်းမရှိပြန်ဘူးဆိုရင်သာသနာလည်းလွဲနေတယ်ကွာတော့အဲဒီတော့အဲ့ဒီပုံကတော့ဆရာသူမရဘဲမပြည့်စုံဘဲနဲ့ဆိုရင်တော့အဲ့ဒီပုံကရောက်သွားလို့ရှိရင်သိစီသူမမြအောင်အဲဒါပေမဲ့လို့ဒီဘဝတွေဖြစ်နေရင်ဘယ်လိုကောင်းလဲဆိုပေမဲ့တော့ခုနှစ်နှစ်ကြာလို့ရှိရင်တော့ကိုသိချင်းဆိုရင်ဆင်းရဲနဲ့တွေ့ရပြန်တာပဲအဲတွေ့ပြီးတော့နောက်တခါဘဝတွေတခါရှိရအဲ့ဒီဒုက္ခတွေနဲ့ကြောက်ပြီးတွေ့သွားနိုင်ဘဝအစ်လုံးလုံးမဖြစ်မှပဲဆင်းရဲငြိမ့်ငယ်တဲ့နိဗ္ဗာန်ဆိုတဲ့ခုနနိရောဓသစ္စာဆင်းရဲငြိမ့်ရာတရားဆင်းရဲငြိမ့်ရာအစ်မှန်တရားအဲ့ဒီဆင်းရဲငြိမ့်ရာအစ်မှန်တရားရောက်သွားမှပဲအဲ့ဒါမှပဲသူကဆင်းရဲငြိမ့်ပြီးတော့သွားတယ်ဘဝအစ်မဖြစ်မှငြိမ့်သွားတယ်ဒါကြောင့်ကြည့်ရတဲ့ဥစ္စာလည်းရှင်းရဲ့ပဲတဲ့ဘယ်မှာကြည့်ကြည့်ကြည့်ရတာမကောင်းဘူးမကြည့်ရတာကောင်းတယ်အဲ့ဒါကိုသိထားဖို့ပေါ့လေ။ဘာလို့လဲကြည့်ရတာမကောင်းတယ်ဆိုကြည့်လို့ရှိရင်အဲ့ဒီကြည့်ရဘဝနဲ့စပ်ပြီးတော့တွေ့ကြုံရတဲ့ရှင်းရဲ့အကုန်လုံးဟာကြည့်ကြံကြည့်ရဘဝနဲ့ကြည့်ရဘဝနဲ့ဆိုင်တဲ့ရှင်းရဲ့အကုန်လုံးဟာတောက်တောက်ကြီးချက်ပြီးတော့တွေ့သွားမယ်တဲ့ဘယ်မှာတိတ်လို့ချောင်လို့မလို့အဲ့ဒါအဲ့ဆင်းရဲတွေနဲ့မတွေ့ရအောင်မကြည့်ရတာကောင်းတယ်တဲ့ကြည့်ရတာဖြင့်ဆင်းရဲပဲ။နောက်သရာတိ။အိုရာချင်းဒီလိဒုက္ခဆင်းရဲဒီ။အိုရာဆိုတာလည်းဆင်းရဲပဲ။အိုရာတယ်ဆိုတာဘယ်လိုအားလုံးဆိုတော့ယာတိတံတိတံသတ္ထနာတံမိတံမိတ္တရာမိကာယေသရာစိရဏတာ။ခန္ဓိဇံပါရိဇံဝရိသတာ။အာယုနောတာနိအိန္ဒိယနာပိပါကောအယံဥစ္စတိဒိဋ္ဌိသရာဒိဋ္ဌိယံတော်သာမိတံမိတ္တရာနိကာယေသို့သောသရဝအပေါင်း၌ဒေသနိလံတတနာသို့သောသရဝတို့ဤယာသရာအရှင်အိုမင်းချင်းသည်ယာစီရဏတာအရှင်အိုမင်းချင်းရောသည်ဖြစ်သည်ယံခန္ဓိစာချင်းပွားကြိုးခြင်းသည်ယာပါရိစာချင်းအရေးတွင်ခြင်းသည်ယံပါလိသာအချင်းသံမင်းဖြူခြင်းသည်ယံဝလိယာဝလိသာတာအချင်းရေတွန်းသည်ရဖြစ်သည်အာယုနောအသက်ရုပ်ဇီဝိတိန်တေဤယာဟာနိအချင်းဆွေရုပ်ခြင်းသည်ခိန္ဒီယာနာမျက်စိသာသောအိန္ဒေရောဤရောပရိပါကောဤဖြစ်ခြင်းသည်အတုသည်အရာဤသဘောတရားကိုသရာဥမင်းရဲ့ခြင်းဟူရုပ်စီတော်သွား၏။ဥမင်းရဲ့ဆင်းရဲဆိုတာဥမင်းလာတာပါတော့ကွယ်။ဥရာအဲပါဠိလိုသရာလို့ခေါ်တဲ့ဗမာလိုတော့ဥခြင်းပါပဲ။သရာလည်းခေါ်တယ်။သီရဏတာရင့်ကျက်ခြင်းလို့လည်းခေါ်တယ်။နောက်သွားကြိုးခြင်းဆန်းကျူခြင်းအရေးတွန့်ခြင်းအဲ့ဒါတွေလည်းပဲဇာရရဲ့လက္ခဏာတွေဥမင်းရဲ့လက္ခဏာတွေပြီးတော့အသက်ခေါ်တဲ့ဇီဝတာယုတ်ဇီဝတိန်တွေဤအားနေပြီးတော့သွားခြင်းဆုပ်ယူပြီးတော့သွားခြင်းပြီးတော့မျက်စိသာတော့အိန္ဒေတွေတဲ့မျက်စိတော့နားတော့ဒီထိုင်ပြီးတကားလားသိအာသိအာသိပြီးတကားလားသွားခြင်းအဲ့ဒါတွေလည်းပဲဇရာလက္ခဏာတွေပဲသို့တော်လည်းပဲဇရာဆိုတာကတော့အစ်အားချင်းဆိုရင်သင်္ခတဇရာနဲ့သံတိဇရာနဲ့မျိုးရှိတယ်သင်္ခတဇရာသင်္ခတလက္ခဏာဇရာသင်္ခတလက္ခဏာဇရာဆိုတာကတော့သင်္ခတတရားတွေမှာအစဖြစ်ပေါ်လာတာရှိတယ်အဲဆုံးသွားတာရှိတယ်စပေါ်လိုက်ဆုံးသွားလိုက်စပေါ်လိုက်ဆုံးသွားလိုက်အလယ်ပိုင်းလေးကြည့်တယ်အဲဒီအလယ်ပိုင်းလေးကိုဆရာခေါ်တယ်သူကစပေါ်လိုက်ခိုက်တာကြည့်လိုက်သုံးသွားလိုက်ဒီလိုကြည့်တာပါဘယ်ရာဝတ္ထုမျိုးမဆိုရုပ်တရားပဲဖြစ်နာတရားပဲဖြစ်ဖြစ်စပေါ်လာပြီးတော့ကြောက်ဆုံးသွားတာပဲကြီးနေတာမင်းကြီး
အများရန်ဒီနာပြုဒါပဲမဲ့လို့မပြောက်ဆုံးရင်ခဏလေးတော့ခိုက်တံလေးတော့ရှိတယ်။အဲဒီခိုက်တံကြီးနေတာလေးဟာသူကသရပဲညင်းတဲ့အပိုင်းလေးစဖြစ်ပေါ်လာတယ်ခဏကြီးနေတယ်ပျောက်သွားတယ်စာလို့ပြောမယ်ဆိုရင်ဥပချီရင်လို့ခေါ်တယ်အဲစာဝါးလာကျမ်းမဝါးလာတွေကဥပရဲ့ချီရဲ့ပြင်းရဲ့သုံးခုရှိတာကိုဥပကဖြစ်ပေါ်လာဘင်းဆိုတာကပြည့်သွားတယ်ချီဆိုတာကလည်းပိုင်းလေးကြီးတယ်တဲ့အဲစိတ်တရားပဲဖြစ်ဖြစ်ယုတ်တရားပဲဖြစ်ဖြစ်ကျိုးသာဖြစ်ပေါ်လာတယ်ဖြစ်ပေါ်ပြီးတော့ပဲပျောက်သွားတယ်အဲဒီမပျောက်ခင်ကြားထဲမှာအထိုက်တန်ကြည့်တာလေးတော့ရှိတယ်အဲဒါဖြီးခေါ်တယ်စာဖြစ်ပေါ်မှုအလဲပိုင်းကြည့်မှုအဆုံးပြက်မှုဒီသုံးခုတည်းကအလဲပိုင်းကြည့်မှုဟာသင်္ခါရလက္ခဏာဇာခေါ်တယ်တဲ့သင်္ခါရတရားတိုင်းတရားတိုင်းဟာဖြစ်ပေါ်ပြီးရင်ကြီးကျက်ပြီးတော့အထိုက်တန်ကြီးကြည့်ပြီးတော့နေတဲ့ဥစ္စာသရပဲအဲဒါသင်္ခါရလက္ခဏာဆိုတာအဲ့ဒီသင်္ကရာလက္ခဏာဆိုတာရဲ့ဆက်ဆက်တဘောအတွင်းမှာဆက်ဆက်ပြီးတော့ကြာပြီးသွားတဲ့အခါကာလကြတော့တမျိုးတမျိုးကြောင်းလဲသွားတာကဒါကတော့ဘုသန္တိဆိုတာခေါ်တယ်တဲ့ဒီဥစ္စာ။သန္တိအစဉ်ဆက်အစဉ်ဆက်အပေါ်မှာတည်ပြီးတော့နေတဲ့အုံမင်းချင်းပေါ့။အဲ့ဒီအုံမင်းချင်းတော့တွေ့တော့မတွေ့ရဘူးတဲ့ဒါမမြင်ရဘူးတဲ့။အုံမင်းတယ်ဆိုတာမမြင်ရဘူးတော့လည်းကုလူတွေကအူတာလည်းပဲတွေ့တယ်လို့အောင်းမင်းနေတယ်ကိုယ်သာကမတွေ့နိုင်ဘူးလေမမြင်နိုင်ဘူးကိုယ်သာကတော့လေယုံနာလေးရဲ့ခိခနာလေးဆိုလို့ရှိရင်တော့တရားထုတ်တဲ့ပုဂ္ဂိုလ်တွေတွေ့တာပေါ့အထုတ်လို့ရှိရင်အခိုက်တန်ကြီးနေခိုက်တန်ကြီးနေဒီဒီချက်ချင်းပြောက်သွားဖြစ်ပေါ်လာတယ်ဒီလာတယ်ခဏချင်းပြောက်သွားတယ်အဲဒီခိုက်တန်နေခိုက်တန်နေဒီလာတယ်တွေ့ရတာပေါ့သူတရားထုတ်တဲ့အခါကလည်းတွေ့နိုင်တယ်ဒါမှမဟုတ်ခုလူတွေတွေ့နေတဲ့ဥမင်းသာကြီးတို့တော့မဟုတ်ဘူးသူကဒီတော့သာနေတိဇရာဆိုတာကလည်းအဆက်ဆက်သောဒီရမှုတွေခုနသင်္ကရာလက္ခဏာအဲသင်္ကရာလက္ခဏာဒီရမှုတွေအလယ်ပိုင်းဒီရမှုတွေအဆက်ဆက်ကိုဆိုတာအဲ့ဒါလည်းမမြင်နိုင်ဘူးအခုမြင်ရတာတွေကဘာမြင်ရလဲဆိုဇရာဤအိုမင်းကြီးသဘောရဲ့ကြွားရလမ်းကြောင်းတွေကိုတွေ့နေရတယ်အိုမင်းကြီးသဘောကြွားရလမ်းကြောင်းဥပမာအချင်းဘာနဲ့တူလို့ဆိုရင်လေမြင်းတန်တိုက်လေမုံတိုင်းရပါလေကြလေမုံတိုင်းကြပြီးတော့သွားတော့လေကြလေသွားတဲ့လမ်းကြောင်းသူ့သွားတဲ့လမ်းမှာစစ်ပင်တွေပါလေလဲနေတာရှိတယ်အင်းတွေပါလေပြိုပြက်လာပြီအဲ့ဒါမြင်ရတဲ့ဖြင့်ဒီလေမုံတိုင်းကဒီကနေကြီးတိုက်သွားတယ်ဆိုတော့သိရလေမုံတိုင်းတွေ့ရလားမြင်လားခဲမြင်နေတယ်လေဒီကမမြင်အောင်ဘူးဒီလေမုံတိုင်းနဲ့ပါလာတဲ့အမှုန်တွေပါလေပါလေအသားတွေမြင်ရတယ်လေမုံတိုင်းနဲ့ပါလာတဲ့အမိုက်တွေအမုံတွေညူတယ်နဲ့အဲ့ဒါမဲမဲညူညူကြီးတွေမြင်ရတယ်ဆိုတာကဒါအဲ့ဒီလေတွေပါလာတယ်အမိုက်မုံတွေမြင်ရတယ်လေးမြင်ရတာမဟုတ်ဘူးဒါတော့မမြင်နိုင်ဘူးတခါရေတွေပါလေမြင်လာရေကြီးတော့ကအဲရေတွေပါလေမြင်လာရေကြီးတဲ့အခါကာလကြတော့ကိုရေတွေဟိုအတိုက်ချတာပြတိုက်ချတာရှိပါတယ်ဒါလည်းညောင်းနေညောင်းသားနေမှာအဲ့ရေကျသွားတဲ့အခါကာလတော့ကြီးလို့ရှိရင်ရည်သွားတဲ့လမ်းကြောင်းကိုတွေ့ရရည်တော့မမြင်ရတော့ဘူး။ရည်ကျက်နေလို့မှသွားကြည့်ရင်တော့ရည်မြင်ရမှာလေအဲ့ဒါကတော့သို့မဲ့ရည်ကျသွားမှသွားကြည့်လို့ရှိရင်ရည်တော့မတွေ့ရဘူး။ဒါပေမဲ့လို့ရည်ကြီးတုံးကတက်ထားလို့ရည်စားထားတဲ့အပိုင်းတွေရည်မြုပ်တွေပါလေဖြိထားတဲ့အပိုင်းတွေအဲ့ဒါတွေကိုတွေ့ရတယ်။ဒါရည်လမ်းကြောင်းတွေ့တာတဲ့ကရည်တွေ့တာမဟုတ်ဘူး။တကယ်ရည်မိတွေပါလေလောင်သွားပြန်လို့ရှိရင်လည်းဒီလိုပဲလောင်လုံးသွားကြည့်ရင်တော့ပြီးတော့တွေ့မယ်လို့ဒါမဲ့မိလောင်ပြီးတဲ့အခါကလာကြောင်းကသွားကြည့်လို့ရှိရင်ဘာတွေ့ရလဲဆိုတော့မိလောင်ထားတဲ့မိလောင်စားတွေပဲတွေ့ရတယ်မိသွားတဲ့လမ်းကိုတွေ့ရတယ်မိတော့မတွေ့ရဘူးအဲ့ဒါလိုပဲတဲ့အခုသံပြူတယ်ဟုတ်လားသွားကျူးတယ်အရည်တွန့်ကုန်တယ်အသားအရည်တွေမျိုးတမျိုးဖြစ်သွားတယ်ဆိုတာကဇရာရဲ့လမ်းကြောင်းတွေတဲ့ကိုမင်းရဲ့သဘောတရားနှိမ့်ဆက်လို့ရုပ်တွေမျိုးတည်းမြောင်းလဲသွားတာသာတော့ဇရာမဟုတ်ဘူးတဲ့ကသာမင်းဖြူတာကဇရာအိုမင်းရဲ့သဘောလားဆိုမဟုတ်ဘူးတဲ့အိုမင်းရဲ့သွားရဖြစ်တဲ့လမ်းကြောင်းပဲအိုမင်းရဲ့ကနှိမ့်ဆက်သွားတယ်သူ့ဓာတ်ချက်တည်းတဲ့ကသူ့ဓာတ်ချက်တည်းကြောင့်သာမင်းဖြူကိုခွာရကျိုးကိုအရည်တွန့်မျက်စိတွေကလည်းမှုန်းကုန်အဲခွန်အားကလေးရော့သုံးလုံးကြီးတွေဖြစ်ပ
ကြီးကြီးနဲ့နဲ့တွေဖြစ်တယ်။အဲ့ဒါတွေကသူကတော့ဥမင်းကြီးမဟုတ်ဘူးလေ။ဥမင်းကြီးနှိမ့်သက်သွားလို့ဥမင်းကြီးဤဒါနာဒါရက်တွေရှားနေတာတဲ့ဗျာ။ခေါင်းကလေးတိုက်တော့ကိုရင်လေးလမ်းကြောင်းကြီးစစ်ပင်တွေပါလေကျိုးကျေးကိုအိမ်တွေပါလေကျိုးပြက်ပြီးတော့ကိုကားချင်းနေအဲ့ဒါတွေတွေ့ရတယ်လို့ပဲတဲ့ဒီလိုပဲ။သရာဆိုတဲ့သဘောနှိမ့်သက်သွားတာကိုတွေ့ရတယ်ဇရာကတော့မတွေ့ရဘူးဇရာဥမင်းရဲ့ဘောမမြင်နိုင်ဘူးအဲတရားထုတဲ့ခါကလာတော့ပြင်းအခိုက်အတန့်ဖြစ်ပေါ်လာလိုက်ခိုက်အတန့်ကြည့်လိုက်ပြီးတော့ပြောက်သွားလိုက်အဲဒီမှာလေပိုင်းတည်မှုလေးတွေဒါလည်းခဏပါပဲဘာကြောက်ရုပ်ကနေပြုတ်နေသူကကိုယ်သွားတာအစနဲ့အဆုံးပဲသင်ချတာများပါပဲလေပိုင်းကဘယ်တော့မှဆရာလို့တည်တွေ့တာမဟုတ်ဘူးအဲဒီလေပိုင်းနဲ့ဟာတရားထုတဲ့ပုဂ္ဂိုလ်တွေတော့ပြင်းအတော်တန်တွေ့နိုင်ပါတယ်အဲဒါကြောင့်အဲ့ဒီဇရာသဘောတရားကပဂရိမျက်စိချင်းမမြင်နိုင်ပါဘူးတဲ့ဇရာအထုတ်လို့ရှိရင်ဝိပဿနာဉာဏ်နဲ့ဆိုရင်တော့တွေ့နိုင်ပါတယ်ပဂရိမျက်စိနဲ့မြင်ရတာတွေကတော့ခုပုံမင်းတဲ့ပုံကိုယ်တွေမှာကြည့်လိုက်သမင်ကျူတာကိုမြင်ရမယ်အဲ့ဒါဇရာကြီးနှိမ့်သက်တာလို့တဲ့ဇရာကြီးတန်ကျက်ပဲတဲ့လားပုံမင်းမှုနှိမ့်သက်တာလို့ဒါညာတန်ကျက်ပဲသွားကျူးနေတာကိုမြင်ရမယ်ဒါညာတန်ကျက်ပဲအရေးတွန့်နေတာမြင်ရမယ်ဒါညာတန်ကျက်ပဲခါကိုက်နေတာမြင်ရမယ်ဒါရတာမြင်ပဲမျက်စိမုံနေတာတွေ့ရမယ်နားထိုင်နေတာတွေ့ရမယ်အဲဇာကြီးကိုမင်းမှုရဲ့ဒါရတာမြင်တယ်တဲ့ဇရာနှိမ့်သက်တာလို့အဲ့ဒီဇာယုံနာခန္ဓာတွေရဲ့ရင်းရော်တဲ့သဘောပဲတဲ့ယုံနာခန္ဓာတွေရဲ့ရင်းရော်တဲ့သဘောဆိုတော့သူလည်းပဲဆင်းရဲပင်မတဲ့သဘောတော့မဟုတ်ဘူး။သူကတော့သူ့တက်တဲ့နဲ့ဆိုရင်ဆင်းရဲတဲ့သဘောမရှိဘူးတဲ့သူကဒုက္ခဝေဒနာမဟုတ်ပါဘူး။ဒါပေမဲ့လို့ဆင်းရဲခြင်းကြီးအကြောင်းတရားတွေဖြစ်ပါတယ်တဲ့။ဥမင်းချင်းအကြောင်းပြုပြီးတကလားဆင်းရဲတွေရှိရတယ်။သင်္ကာနာပိဋိဒီကာဝ။ဣန္ဒိယနာဝိကာရတော်သင်္ကာနာကိုလည်းအင်္ကာရောသတိလီပါဝါရော့ရဲခြင်းကြောင့်လည်းပါမယ်။အွယ်ကြီးရင်လာတော့သရနှိမ့်ဆက်လာတဲ့ပုဂ္ဂိုလ်တွေမှာကိုယ်လက်အင်္ဂါတွေကရှိကလုံးမဟုတ်ဘူးတဲ့တောင်းတော့တင်းကံတန်ဆွမ်းဆွမ်းနေမဟုတ်တော့ဘူးလို့ပြောတာ။ဒီမျိုးတည်းကြောင်းလဲပြီးဒီကလားအင်းအားတွေနည်းကုန်တယ်ရော့ရဲရဲတွေဖြစ်ကုန်တယ်ကိုယ့်ကိုယ်ကိုယ်တော်မှတို့မပြေနိုင်တော့ဘဲဟာကိုဘုရားတော်မှာလည်းသူ့ကိုထဝရတယ်မလုံနိုင်ဘူးဘာမှမလုံနိုင်တော့ငငယ်တုန်းကအမှန်ပန်ငယ်သုံးငယ်လာတယ်ပေါ့ဒီဥစ္စာတွေကငငယ်ရွယ်တုန်းကဆိုရင်တော့ငါပဲဆိုပြီးမာမနာတွေနဲ့တခါလေအနာတက်ကြွခဲ့တယ်ကိုယ်ရင်ငါတွေလက်တွေခြေတွေငါတွေနဲ့တခါလေငါပန်းတယ်ငါမာတယ်ငါမလုံနိုင်တယ်ငါအားကြီးတယ်ဆိုပြီးတော့ဒါတော့ကြောကြောဝဝနဲ့ဂုံယူခဲ့တဲ့ကိုယ်ရင်ငါတွေတဲ့ရွယ်ကြီးနေတဲ့ခါကလာကျတော့သူ့ပါတယ်ကဘာမှမဆုံးမပါတော့အင်္ဂါနာပိဋိဒီသောအိန္ဒိယနာဝိကာရတော့အိန္ဒိယနာမျက်စိသာတော့အိန္ဒေတော့ဝိကာရတော့ခေါက်ပြန်ပြည့်စည်ခြင်းကြောင့်လားမျက်စိကလည်းမှုန်တယ်နားကလည်းထိုင်းတယ်စသည်ဖြင့်ကလည်းမျက်စိနားနှကောင်းလျားကိုယ်အကုန်လုံးပဲဆွေရွေးကုန်တယ်သူအားဖြင့်တော့မျက်စိနဲ့နားကသူရင်းတယ်။နှာခေါင်းတို့ကဘယ်တော့မှမတင်ကြဘူးပေါ့။ဒါလည်းငငယ်တုန်းကတော့မဟုတ်ဘူး။လျှာလည်းပဲဘယ်တော့မှမတင်ကြဘူး။ဒါလည်းငငယ်တုန်းကတော့မဟုတ်ဘူး။စားလို့ရှိရင်ရတာသိမကောင်းဘူး။ကြီးတယ်။သိကြီးတဲ့ပုဂ္ဂိုလ်တွေကြောတော့ကြားတာပေါ့။ကျဲမကြီးတဲ့ပုဂ္ဂိုလ်တွေတော့ကောင်းနေတာပါပဲ။ကျဲကြီးလာတဲ့ပုဂ္ဂိုလ်တွေကသူတို့မှဟိုဟာစားလို့လည်းပဲတင်မကောင်းဘူး။ရစားလို့လည်းတင်မကောင်းဘူး။ကိုယ်လေးကြည့်လိုက်ရင်ကိုငယ်ရတယ်နော်ငယ်ငယ်တော့ကောင်းတာတွေကတော်ကြည့်တဲ့အခါကျစားကြည့်စဲမကောင်းတာဘူးငယ်ငယ်တော့တော့ကောင်းတယ်လို့စားတယ်ဒီစားကြတွေကတော့ပြည့်သွားမှာမဟုတ်ပါဘူးကိုကပြည့်လာတယ်လည်းသူပါတယ်ငယ်ကမကောင်းတယ်လို့မှတ်ထားတယ်မုန်းတယ်စားကြည့်ဘုန်းကြီးကသူစားကြည့်တာကိုဘုရုံးကတော့မကောင်းဘူးငယ်လည်းတော့ပြည့်သွားမှာသူရဲ့သူ့ကြာကပြည့်သွားတယ်ကိုမှလည်းတော့ဒီလိုပဲကိုအသွေးထည်တွေကလည်းကိုရုပ်တွေကလည်းငယ်ငယ်တော့ကတော့မဟုတ်ဘူးအိန္ဒိယနာဝိကာရတော့အိန္ဒေတွေကဆင်းရဲသွားတယ်တို့မှာမျက်စိကအနေကြီးဖြစ်ရင်တို့မှာနားကအနေကြီးဖြစ်နေအဲဒီတော့
အင်းတွေချူရင်းဒီကလာသွားလို့တဲ့ဒါကြောင့်လည်းဒုက္ခတွေရောက်ပါတယ်ကိုအင်းအားတွေကိုအင်းအားတွေကလည်းပြက်ပြီးတော့သွားတယ်မလတ်ပါဥပကာကတော့အဲကိုခွန်အားကလာတွေကလည်းပြက်ပြီးတော့သွားအစတုန်းကဆိုရင်အမှန်တမ်းသုံးသုံးအဲဒီကိုအင်းအားကလာတွေကလည်းပြက်သွားတယ်ဒါကြောင့်ငယ်ငယ်ရွယ်ရွယ်တုန်းကတချို့အင်မတန်လှပါတင့်တယ်နေရဆိုတော့အကျိုးအစတွေကလည်းကြီးတဲ့ခါကျမှရှိတယ်။ငယ်ငယ်ရွယ်ရွယ်တုန်းကအင်မတန်အာဂုံမလာကောင်းတယ်ဆိုတဲ့ပုဂ္ဂိုလ်တွေကလည်းမရှိဘူး။အခုလောကမှာငယ်ငယ်ရွယ်ရွယ်မှာအလှပါရွေးချယ်တဲ့ပုဂ္ဂိုလ်တွေဟုတ်လား။ဒါတွေပထမဆုံးရတဲ့ပုဂ္ဂိုလ်တွေရှိတယ်။အဲပထမဆုံးရတဲ့ပုဂ္ဂိုလ်တွေလွန်ခဲ့တဲ့အနည်း50 50 60လောက် 90 လောက်ရှိကနေပြီးအလှဆုံးရွယ်ပွဲကြီးရတဲ့ပုံစံတွေဘွယ်ရတဲ့ပုံစံတွေလည်းအခုအသက်80 80ရွယ်ရောက်လို့ရှိရင်အဲ့ဒါတွေလှပတာတွေမရှိတော့ဘူးဘုံသွားတယ်လို့အဲလွန်ခဲ့တဲ့90 80မြစ်လောက်ကနေပြီးတော့60 90လောက်ကနေပြီးတော့အရင်ကလအခွန်အားလားပြင်ပွဲမှာတခါလေပထမရတဲ့ပုံစံတွေဟောခုနေသွားကြည့်ဟုတ်လားအသက်80 80ရှိတဲ့ပုံစံတွေသွားကြည့်ဘာမှအရင်မရှိတော့ဘူးဘာမှမစွမ်းစားနိုင်တော့အခုနေခါကာလမှာဒီလိုပဲရုပ်ရည်အချင်းငါနဲ့စပြီးတော့အလှပါဆုံးတင်းရဆုံးနေရထားတဲ့ပုဂ္ဂိုလ်တွေခွန်အားလားအကောင်းဆုံးရတဲ့ပုဂ္ဂိုလ်တွေနောင်ငောနှစ်50-60လောက်ကြာရင်ဒီလိုဖြစ်မှာဘာမှသူကမဆုံးမပါတော့အဲဒီလိုကိုယ်ငါတွေကလည်းဆိုရင်ဣန္ဒြေမျက်စိစကြည့်ပြီးကလည်းပေါက်ပြန်ကောင်းအားကလေးကလည်းရိုးရိုးအားနေပြီကလားတော့အဲဒါပေါက်ပြန်သွားခြင်းညာတဲ့အဲ့ရွေကြီးလို့ရှိရင်ငယ်ငယ်ကလည်းမဟုတ်လို့တဲ့ပြန်စဉ်းစားလဲစဉ်းစားလဲပြန်ထမ်းလို့ဆင်းရရတယ်ဒါကတော့ကိုယ်ရင်တွေးမှာပဲဒီတော့မတွေးတဲ့ပုဂ္ဂိုလ်တွေကလည်းသိနေနေတယ်ဒီနေ့တော့ဆရာမကြီးပြောတယ်ငလာကပြန်လာတယ်သူပြောတယ်ကြည့်တော့လည်းမှတ်သားတယ်သူကကောင်းကောင်းပဲအဲကြာမကြီးတော့သူကအင်္ဂါမှပြီတစ်နှစ်လောက်သူကပညာလေးလာပြီးစီးပြီးပြန်တော့သူကနေရတော့ဘဝကြီးပြောင်းနေပြီလားဘဝကြီးပြောင်းနေပြီလားဘဝကြီးပြောင်းခွန်ဆဲနဲ့ပေါင်းနေပြီလားဘဝကြီးပြောင်းဘုမာတော့သာသမီကြီးတွေပါလေသူသာလူကြီးတွေနဲ့တူတူနေကြတာမဟုတ်ဘူးအော်ကိုကလေးကိုကြီးရတာကိုသွားကြီးတယ်သွားကြီးသူကသူချက်သူသာသူကကြီးရတယ်အဲဒီမှာသူကြီးရတယ်အဲဒီအဲဒီဒီနေရာလာပြီးသွားကြီးရသူတို့မှာဘုရားဘာသာတရားမျိုးတွေကမဟုတ်တော့သဘာဝဓမ္မတရားတွေနဲ့စပြီးတော့စဉ်းစားစဉ်းစားမှုကသူတို့ဘာမှမရှိသေးပါဘူးသူကတော့ဘာမှမရှိဒီမှာဘုရားဘာသာရေးဆိုတော့ကိုယုတ်ပြားနာတရားတွေနိစ္စဒုက္ခနာဆိုတဲ့တရားကိုဘာပဲတရားမှုနေအောင်တော့ဒီကပြောတာဒီကကြားတာနဲ့တော်တန်တော့ရှင်မြတ်တဲ့နှလုံးသွင်းတာပဲတော်တော်သိခနိုင်ကြတယ်အဲသူတို့ဘုရားဘာသာတရားမျိုးအဲဒီလိုရှင်မြတ်တရားတွေကဘာမှမရှိတော့အဲဒီလိုပုံမင်းမသွန်ဖြစ်နေတာနဲ့စပြီးတော့သူတို့မှာဒုက္ခတွေရောက်သူပြောတယ်ဒုက္ခတွေရောက်ဒီတော့ဒီသေးရွယ်ရောက်86နှစ်လောက်ရောက်အောင်ကလည်းစိတ်ကလည်းငယ်စိတ်ကလည်းမပြောက်သေးပဲဖြစ်နေတာဘိုးတော်ကလည်းသူရွယ်တုန်းကလည်းသူကစိတ်ကရှိနေတာဒီခါကျရင်သူတို့ညီမနှစ်ယောက်ရှိရတဲ့80အခုမှကြည့်တယ်ရောက်နေဆိုတော့80နှစ်နဲ့ပြီးသွားတယ်အဲဒီခါကလာပြီးတော့ဆုံးတဲ့ခါကလည်းညမူးစုလို့ရှိရင်ပြင်လို့အမှန်ကြီးတွေနဲ့လှပြင်းရတဲ့ဆိုတော့လှပြင်းရတဲ့ဆယ်ရင်းလေးတွေကကောက်သွားတယ်အင်းလေးကဆယ်ရင်းလေးတွေကောက်တယ်တရားလို့ဆိုတာဒီရွယ်ကြီးစတယ်ဘယ်တော့လာကြည့်နေသူကတယ်ဆွေလေးတွေကောက်ဓာလေးတွေလုံကြတာလို့ဒီကြည့်ရတယ်တွေးရတယ်ဟုတ်ပါလေဒီသေးတယ်ဒီကုန်ပဲဖြစ်တယ်ခဲသေးတယ်မကုန်ဖြစ်တော့ဘာဖြစ်တယ်လဲဆိုတော့ဒီလိုမျိုးညည်းကြီးကလည်းကြရတယ်သိမစားမှလာကြည့်ရတယ်ဟမ်ဒီကဲတုန်းကလို့ကြည့်ပါကဟိုတုန်းကတော့ကိုရုပ်ရည်တွေကလည်းစားလာရတယ်ကိုပြည့်စုံတော့ကိုရုပ်ရည်တွေအကြောင်းပြုပြီးတော့လည်းပဲကိုယ်လိုရှိတယ်လို့လည်းကြည့်ပေါ့လေ။သူများတွေလည်းအာရုံပြုကြတယ်လို့ရှိမှာပေါ့သူက။အခုတော့သူ့ဟာသူဘာမှလည်းပဲကိုယ့်ဟာကိုယ်လည်းပဲလူကြီးတိုင်းကမကြည့်။အ
အဲသူတို့ဘာတွေနဲ့ဆက်စားကြီးတွေဘာတွေဆိုတာလဲဒီရွယ်ကြီးကြီးလာတော့ဘယ်သူမှလည်းသူ့လာပြီးတော့ယူဆက်လဲကြည့်မယ်လို့ရှိမယ်လို့ကြောင်ရဆိုင်မယ်လို့လည်းဘာမှမကြည့်ရသေးဘူးဒါလေးတော့တွေးဟန်ကြည့်ပါလေသူကတွေးမယ်သူလည်းတွေးကြရပဲဟုတ်တယ်သူကဒါရှိတော့ကိုယ်နေကတော့ငငယ်တုန်းကဘယ်လိုနေခဲ့လဲဘယ်လိုပျော်ခဲ့လဲဘယ်လိုရှင်ခဲ့လဲအဲ့ဒါတွေကခုပြန်လို့တော့မဖြစ်သေးဘူးမဖြစ်တော့အဲ့ဒါတွေနဲ့စပ်ပြီးတော့ဒီနေ့နေ့တခါလည်းမြေကြီးကလည်းကြားအဖြစ်ဆိုတယ်ဟိုဒီပြောင်းပါကြီးကပြောတယ်အဲ့ဒါသူကပြောတယ်တဲ့အဲ့ဒီတက္ကမကြီးကပြောတယ်ဒီလိုဆယ်ငငယ်ရွယ်လေးစီပြီးဘာလို့ဒီလိုပြင်းစင်နေကြလဲလို့သူ့တောင်မှဒီရွယ်တောင်မှသူ့တောင်မှဒီလိုတော်တော်ကြီးကပြင်းစင်ပြီးတော့ဒိသာပဲဆိုသူအပြစ်တင်နေတယ်ပြစ်တင်တော့ဒီကပြန်ပြောတယ်သူတို့ကဘုရားဘာသာတရားနဲ့ဆိုတော့ဖြစ်ဆောင်ကြည့်ပါဘူးလို့ပြောလို့ဒီလိုပဲနေနေတာပဲဘာမှဖြစ်ပါဘူးလို့စိတ်ချမ်းသာပြီးတာပဲအမေကြီးတို့အခုအဲဒီလိုစိတ်ချမ်းသာအောင်မထားနိုင်လို့အခုတကယ်လည်းမျက်ရည်တွေနေကြာနေတာသူကပြင်းနေတာသူတို့ကဘာမှမဖြစ်ဘူးလို့သာပြောရတယ်သူတို့ကပြောတယ်လူတို့သိတော့သဘောမကျဘူးသဘောပေါက်နေပြီဆိုကြသူအဲဒီတော့အိုးမင်းမသွားဖြစ်လာရင်ငငယ်ရွယ်ကဟာဒီပြန်စင်းစားပြီးငငယ်ရွယ်ကလို့ကိုအလိုအတိုင်းကမပါတော့ကိုယုတ်ကကိုကိုကငငယ်ရွယ်ကလို့မပါသုံးချလို့ကမရတော့အဲဒါကြီးသိအားမရပဲဖြစ်ဖြစ်စဉ်လုံးမသာမြာရည်များစွာဖြစ်တတ်ပါတယ်တဲ့ဒါဥမင်းရဲ့ဒုက္ခပဲလို့ဆိုတာဟုတ်လားကိုသွားခြင်းနဲ့မသွားနိုင်ဘူးကိုသွားခြင်းနဲ့မသွားနိုင်ဘူးကိုလို့ခြင်းနဲ့မလုံးနိုင်ဘူးကိုလို့ရှိတဲ့တည်းမဆောင်ရနိုင်ဘူးကိုကဆောင်ရတဲ့ဒီကမှသူများကနေပြီးအာရပါရမရှိဘူးအဲသူများကစိတ်မဝင်စားဘူးဘူးမဆိုင်ဘူးဟုတ်လားအဲဒါတွေကကြောက်စင်စားလိုက်ရင်အသက်ရွယ်ကြီးကြီးနေရမရလေပဲဒါစိတ်ပြည့်စရာကောင်းနေနေပဲဒါရစီစဉ်ရည်ကြည့်ရပါတယ်အဲဦးမင်းရင်ကြောက်ပြုပြီးတဲ့ဒုက္ခဖြစ်ရတာလေတဲ့ဒါရင်မကလည်းဘူးတဲ့အသက်ရွယ်ကြီးလာတဲ့ပုဂ္ဂိုလ်တွေကြတော့မိမိလက်အောက်ဖြစ်တဲ့မာတို့သမီးတို့အချွေရံတို့ငယ်ရွယ်တဲ့ပုဂ္ဂိုလ်တို့အဲ့လိုပုံပေါ်တွေကလည်းပဲမယိုးမသိမလေးမစဖြစ်လာတယ်ယူမဆိုင်တော့ဘူးတဲ့သူကြီးတော့ငယ်တဲ့ပုံပေါ်တွေကလည်းဟာကိုကြီးဘာမှမသိဘူးအဖွားကြီးဘာမှခေအကြောင်းနဲ့ဘာမှမသိညာမှမသိတဲ့လူတွေလူတွေလာပြီးတော့ကျုပ်မလေးနဲ့ကိုယ့်ကိုယ်သားလေးနင်းတော့မမင်းကလည်းခါလေးဆိုတာကိုသူကခါလည်းခါမှာပဲဟုတ်တယ်သူကသူကြီးကလည်းသူကြီးညာလည်းတဲရဲမနေဘူးသူကသူကရှေးရတဲ့နေရာကသူကအကြီးလုံးပြီးရှေးခေါင်းဆောင်လောက်လာတဲ့ဥစ္စာကအောင်လာလို့ပြီးတော့လာတော့အဲအခုလည်းပဲသူကရွယ်ကြီးနေပေမဲ့လူငယ်လေးပေါ့သူကဩဇာကလည်းပေးနေနေတော့ဘူးသူကညွှန်ကြားနေနေတာသူကပို့ပြီးတော့ပြီးပဲလို့လူများအတွက်သူကသိမချဘူးသူကသူကစီမံလိုက်ရမှာဆံဝဲလိုက်ရမှာအဲ့ဒါပို့ပြီးကောင်းတယ်လို့သူကလည်းစိတ်ကထင်းနေလူငယ်တွေကလည်းသူ့အချင်းမကြည့်ဘူးသူကသူကဖြစ်မပြီးတော့ဘူးလူကြီးဘာမှမပြီးတော့ဘူးဆိုပြီးအဲ့ဒီလိုပြင်းအဲ့တော့လူငယ်တွေကမယုံမသိမနှင်းစားပြောလို့အဲမခမညာပြောတာတွေလည်းခံရတယ်တဲ့အဲဒါကြောင့်လည်းသိမချမတာကြီးကြည့်ရတယ်ခလေးလေးလိုပြန်ဖြစ်သွားဆိုတော့ဘိုးဆိုဟုတ်တယ်သူသိကြည့်ပါပြီဆိုတော့သာသမီတွေဘာတွေကနေပြီးဒီကလာခိုင်းတဲ့အတိုင်းသားတဲ့အတိုင်းကြီးရတာပဲသူကသူပြောတဲ့အနေနဲ့ကိုယ်ကလည်းဘာမှမသွားဆောင်နိုင်မရဘူးအဲဒီလိုသာကြိုက်စိတ်ဆင်းရဲတွေအများကြီးဖြစ်ရပါတယ်တဲ့ဗာဥမင်းရဲ့အကြောင်းပြုပြီးဒီကလာကြည့်ရတာကြီးတဲ့ဥမင်းရဲ့ရုပ်အကြောင်းပြုပြီးဒီကလာကိုယ်ဆင်းရဲစိတ်ဆင်းရဲတွေများတော့ကြည့်ရတယ်တဲ့ဒါကတော့ဥမင်းရဲ့ဒုက္ခနဲ့သတိမှတွေ့နေတဲ့ပုံစံတွေကိုသိမှာပေါ့ကိုယ်နဲ့နှိစက်တဲ့ပုံစံတွေအခုကြီးဖွာကြီးတွေဒုက္ခရောက်နေတယ်ကြည့်နေတယ်ပဲအဲ့ဒါလည်းပြီးပါတယ်ဆိုတာလေဩဒီနေ့ကြာလို့ရှင်တော့သူလည်းပဲဒီသက်ဒီရွယ်ရောက်လို့ဒီလိုနေမယ်ဆိုဒီလိုဒုက္ခတော့တွေ့ရအောင်ပါပဲလို့စောစောကလည်းဒါလည်းစဉ်းစားတာမှလို့ကဒါလည်းစဉ်းစားတာမှလားတွေ့ရမှာမတွေ့ဘူးတွေ့မရှိဘူးသူကအဲ့ဒီတွေ့ပြီးဒီကရတော့နိုင်တယ်တဲ့ဒါကြောင့်မို့သရာတိပုံမင်းရခြင်းမိနေဒုက္ခဆင်းရဲတဲ့ဘဝတိုင်းဘဝတိုင်းဒီသရာကဒီဘဝတာမဟုတ်ဘူးနော်ဒီစီးတဲ့ဘဝတွေကလည်းတွေ့ကြကြတာဟိနောက်တော့ဘဝတွေလည်းဒီလိုတွေ့သွားရအောင်ပါပဲတဲ့သရာဒုက္ခကြီးဒီဝရင်ကအရှင်ရထပါဠိသာသာပါဠိမတိကဟောရပြမင်းကိုဟောတာဟ
ဟောရရမင်းသမုဒိရာတရား၄ပါးနဲ့မှာဟောတာဟောရရမင်းကဉာဏ်ရတ္တပါဠိကိုကြောက်တယ်ဉာဏ်ရတ္တပါဠိဘာဖြစ်လို့ဉာဏ်ပြုပါကလေးလောကမှာအယွယ်ကြီးရင်လို့လည်းပဲကိုမင်းမစားဖြစ်လို့ကိုမင်းမစားဖြစ်လို့ဉာဏ်ပြုရတာလည်းရှိပါရဲ့ခန္ဓာယောဂါလေးနှိမ့်ဆက်လို့ဉာဏ်ပြုရတာလည်းရှိရဲ့ဒီဘဥ္ဇာရေပြည့်စည်လို့ဉာဏ်ပြုရတာလည်းရှိရဲ့သူမျိုးတွေပြည့်စည်လို့ဉာဏ်ပြုရတာလည်းရှိတယ်လေးမျိုးရှိပါလေတဲ့ပါဠိစုံညာပြ၄ပါးဆိုတော့သရပါဠိစုံညာဇာတိပါဠိစုံညာဘောဂဇာတိပါဠိစုံညာညာတိပါဠိစုံညာဆိုပြီးတော့ပြည့်စည်ခြင်း၄မျိုးသတိခြင်းလင်းညွန်းနဲ့တွေ့တဲ့အခါကျတော့ဉာဏ်ကြည့်ကြရတယ်ဆင်ရတာပါလာတော့သတိခြင်းလင်းညွန်းတဲ့ဘာမှမရှိဘူးတဲ့ငငယ်ရွယ်ရွယ်လေးပဲတူတူရယ်နဲ့ဉာဏ်ကြည့်သွားတယ်ယောဂဝိသနာလည်းဘာမှမရှိဘူးတဲ့ခဏမှမှလည်းဉာဏ်ကြည့်သွားတာပဲဒါတော့ဒီစီဥ္ဇာတွေလည်းပေါ်များပြည့်စုံနေတာပဲအဲဒီအဲဒီနိုင်ငံမှာပေါ်ပြမင်းနေတဲ့နိုင်ငံအဲဒီနိုင်ငံမှာပြင်သူကပြည်စည်းပေါ်များတဲ့အထက်တန်းတစ်သေးတည်းကပဲသူမျိုးတွေလည်းပဲအပြည့်စုံနေတာပဲဗာသလို့ရမ်းပြုကြတယ်ဆိုပြီးတော့နေတဲ့ကောသမုဒ္ဒေသာတရား၄ပါးသမုဒ္ဒေသာတရား၄ပါးကိုအဲဒီသီရာဓပါလံကြီးကဟောတယ်ဥပနိတိလောကောအတူဝလောကလောကဥပနိယတိဆွဲဆောင်ပါ၏ဖိုးဆောင်ပါ၏အတူဝခိုင်ရဲခြင်းမရှိဘူးလောကကြီးကဒိဋ္ဌိကနေပြီးတော့ဘဝအစ်ဖြစ်လာတယ်ဆိုရင်တိုင်ကြီးနေဘူးတဲ့တပြေးပြေးနဲ့တော့ကြရင်ကူရတယ်တဲ့ဥမင်းရောပြီးတော့သွားတယ်နိုင်မြတ်ဓမ္မနိကဓမ္မနိသနာယီကသနာယီရွှေ့ပြောင်းသွားနေတယ်အချင်းကတချင်းလည်းရွှေ့ပြောင်းသွားနေတယ်အဲဒီကိုယ်တည်းကယုံနာတရားတွေကလည်းအချိန်တိုင်းအချိန်တိုင်းပုံမင်းရောင်မှုတွေကိုပို့နေတာပဲပုံမင်းရောင်ဒီကရကကြောင်းလဲဒီကရကသွားနေပုံမင်းရောင်နေဒီကရကမကြမ်းမှန်လားဖြောင်းမှုရောက်အဲဒီကနေပြီးတော့တဖြည်းဖြည်းနဲ့တော့ကြာလို့ရှိရင်သေးအဲဒီလိုသွားနေတယ်ဘွာတင်းဘွာတင်းလားနိုင်လက်တံများသွားနေတယ်လို့ပဲခါနေတယ်စကံကတော့စကံရွှေ့ကြည့်တကလားသွားနေဆွဲဆောင်ကြည့်တကလားပို့နေဒီနေရာမှာအများအားတည်ရပြီးတော့နားနေရတဲ့အချိန်ကြီးဘူးတယ်ပဲဒီလိုရွယ်လေးနဲ့တည်ရပြီးတော့နားနေခြင်းကြတာပဲဒီတရားတော့အဲဒီလိုမနေရပါဘူးတဲ့အဲဒါကြောင့်အဲဒီသမုဒိသာတရားမြတ်စွာဘုရားဟောတာလို့တဲ့အဲ့ဒီတရားရာနဲ့သူကကျမ်းနာတယ်ကျမ်းနာရတယ်ကျမ်းနာပြီးတော့စဉ်းစားဆင်ခြင်ပြီးတော့သဘောလေးပေါက်တယ်ကိုယ်တိုင်လည်းတွေ့တယ်ဒီရုပ်ရှင်ကတနေ့ကြလို့ချင်းဒီနေ့ဒီတိုင်းသွားမှာပဲအုံမင်းရောချင်းရောက်သွားမယ်ဒီနေ့ကျင်မကြမ်းမှန်တာပြတာရောက်ပြည့်ရသေးသွားမယ်အဲ့ဒီမြောက်ခင်အတွက်ဒီကိုယ်တည်းကနေပြီးအမြတ်ရအောင်တရားဖို့တာလည်းရအောင်ငါအားထုတ်မှာပဲဆိုပြီးတော့ဉာဏ်ပြုတဲ့အကြောင်းကိုပြောတာပေါ့။တရားပြင်သွားတယ်ဆိုအဲ့ဒါလည်းလုံလုံရတာ။ဒီကိုကြီးကတရားထားလိုက်လို့ချင်းဒီနေ့ကျအဲ့ဒီရောက်တော့မှဘုံမင်းမဆွမ်းဖြစ်တော့။အဲ့ဒီဘုံမင်းမဆွမ်းဖြစ်တဲ့အခါကျစီးနေထုတ်လို့မရအောင်။သောသောကထုတ်တော့မှလို့ဒီကိုယ်ကနေပြီးတော့ဖို့တာတရားလေးရအောင်ထုတ်တော့မှဒါအရေးကြီးတယ်။အဲ့ဒါကိုအမှန်သဘောမကျတော့ဘောရရမင်းကမေးရတယ်ရှင်ရတ္ထပါလာတဲ့အေးဇနီးယားကဇနီးယားဆက်ဆောင်ရတယ်ဘာမှမင်းနဲ့တိရပြီးတော့နေတာမရှိဘူးလို့ရှင်ရတ္ထပါလာကတော့ပြောတာပဲတဲ့ဒါပေမဲ့လို့တဲ့သူတော့ရှင်ဒါသဘောမပေါက်ဘူးတဲ့ပြောတာသူတော့သဘောမပေါက်ဘူးလေဘယ်လိုလုပ်ပြီးဒီကလာဇနီးယားဇနီးယားဆွဲဆောင်ပြီးဒီကလာမမြဲမတည်ပဲနဲ့ရှင်းနေရပါသလဲလို့ပြောရှင်ရတ္ထပါလာကစီ
အင်းမင်းကြီးတဲ့စဉ်းစားကြည့်တဲ့အင်းမင်းကြီးဟာတစ်ချိန်လုံးကအင်မတန်ခွန်အားပလကောင်းခဲ့တဲ့ရှင်ရှိပါလိမ့်မယ်ခင်ငယ်ရွယ်ပြူရွယ်တုန်းကဆိုရင်အင်းမင်းကြီးအမှန်ခွန်အားပလကောင်းခဲ့မှာပါပဲဆိုတော့ဟာကောင်းတယ်ဘုရားကသိကောင်းတာလေဘုရားကအမှန်ခင်ဟာကောင်းတယ်ကိုအင်းရတော့ဆိုတယ်ချိန်မဲမရှိတော့အောင်ကိုသိတယ်မှရှင်းတာပဲတကယ်ဟုတ်တယ်မင်းနေဆိုတာအမျိုးမျိုးအချင်းလည်းပဲမျိုးမျိုးတတ်တာကိုမျိုးလည်းတတ်ပြီးတော့နေလူတွေကလည်းဇာတိမှန်ကြွားကြပုဂ္ဂိုလ်တွေခွန်အားကလည်းကောင်းတဲ့ကောင်းပါတယ်ယူခွန်ယူတာနေတယ်အဲဒါကြောင့်လက်မောင်းအင်အားကိုအင်အားခြေထောက်အင်အားတစ်ခါတည်းတိမ်မဲမဲရှိလာအောင်ဘယ်သူနဲ့ပြည့်ဖက်ပြန်ပြီးတကလားအဲထိုးမဲ့ပုံမဲ့တတ်မဲ့အဲစစ်ပွဲတွေဝင်ပြီးတကလားတိုက်မဲ့ဟာဒီမဲ့သွားမယ်အဲသင်္ကြန်ပြည်စည်းတွေတကယ်လေ့ကျင့်မယ်ဆိုရင်ဘယ်သူမှကိုမပြည်နိုင်အောင်လို့အင်မတန်ကိုသုံးတန်ခဲ့ပါတယ်အဲဒီလိုအခြေအနေရှိခဲ့ပါတယ်ဆိုတော့ကောင်းပြီတဲ့ကအဲဒီအခြေအနေကအခုရှင်မင်းကြီးရှိပါသေးရဲ့လားမမေးပါဘူးသူကလည်းအဲ့ဒီလိုကလည်းဟို90 80တော့ရှိနေပုံရပါလေဒီရှင်ရောက်တော့အဲဒီတော့မှပြောရတာရှင်ပြားလည်းသာတော့ရှိဘူးလို့ဟိုတုန်းကလည်းမဟုတ်တော့ဘူးတကူအခုကလေတကယ်လဲရှင်လန်းကဒီဘက်လမ်းမလို့ဥစားဒီဘက်မလမ်းမဲ့ဟိုဘက်နေရောက်သွားတဲ့အခါရှိသေးတယ်ဒီညာမြင်မလို့ဟိုဒီညာမနေမဲ့ဟိုညာရောက်ဘာမှညာမကြဘူးတဲ့အခုကိုသွားညာသွားလို့မရဘူးလို့ရှင်သာလို့လို့မရဘူးဘိုးတော်ကရှင်နေတော့ဘာမှကြလို့မရတော့ဘူးတဲ့အခုဒီလိုဖြစ်နေသေးတယ်ရှင်မင်းကြီးတဲ့အဲ့ဒါပြောတာတဲ့ဥပမေဒီလောကသာသာပြောတာတဲ့လောကသာသတ္တဝါတွေကသက္ကံကနေဇာတိဖြစ်တဲ့သက္ကံကနေဒီကိုယ်သက္ကံကိုပို့ရယ်ကိုယ်ရဲ့ဟာကိုယ်ရဲ့သက္ကံကနေပြီးတကလားနားရဲ့သက္ကံမကြောင်းမှာသက္ကံကိုမကြောင်းမှာနားပြရကနေပြီးတော့ပြီးတဲ့သက္ကံကိုလမ်းဆုံးရောတဲ့နောက်တစ်ခါဘဝသိရှိကြတော့ဖြစ်တဲ့သက္ကံပြန်ရောက်ဖြစ်တဲ့သက္ကံကတခါတော့ကြတယ်ဒီဝယ်လေးဖြစ်လာဒီဝယ်ကောင်းတယ်ကောင်းတယ်ဆိုတော့ကြာရင်ဥသောရာမီကိုယ်ရဲ့သက္ကံကတော့ကြာမကြောင်းမှာနားပြတော့ကြာပြီးတဲ့သက္ကံရောက်ပြီးရာမီဒီလိုသွားနေတာတဲ့အဲ့ဒါကိုသက်သာပြရာဟောတာတကယ်လို့ဒီလိုနားတင်နေသွားနေတဲ့ဥစ္စာအဲဒီဘုရားစကားနာရစကားဒီလိုစကားနေမြောက်သေးခင်အတွင်းမိမိကိုယ်တည်းကဒီသုံးမကြတဲ့ကိုကြီးတွေကနေနေဖိုးတာနေရာတွေရအောင်အစီနဲ့ထုတ်ပြီးတော့ယူဖို့ရပါတယ်သာသနာတော်မှာဝင်ပြီးဉာဏ်ပြုပြီးဘုရားအထုပ်ကြည့်ကြမယ်အကြောင်းသူကဖြစ်ကြတယ်ဒီကြတော့မှအဲဒီသောတော်ရမင်းကသဘောပေါက်သွားတယ်အခုတရားတော်ရတဲ့ပုဂ္ဂိုလ်တွေလည်းအပြီးတိုင်းပဲလူငငယ်ရွယ်ကသင်္ဟာရရှိနေတဲ့ကာလကကိုယ့်ဘဝကိုယ်သက်ဆောင်နေတဲ့ကာလကာလကတရားဆိုတာဉာဏ်အားထုတ်ရတယ်အာမထုတ်လို့ရှိရင်ဒီနေ့ကျရင်တရားသူစကားနဲ့သူသွားမှာဝိရဉ္ဇဉ်ရောက်သွားမယ်ဟာဒရာတိဒုက္ခဆိုတာရောက်မယ်မှာဒရာတိကိုမင်းရခြင်းမိနေဒုက္ခဆင်းရဲကြီးဆိုတော့ဒီအသည့်မုံကြီးနာထိုင်ခြင်းသဘင်ပြူးခြင်း၊သွားကျိုးခြင်း၊အယိုးနဲ့ရေကျဲကျဲချစ်ခြင်း၊ခါတိုင်းခြင်း၊ကိုယ်ရင်ကိုယ်ကိုယ်ကိုအလိုရှိရာကိုမသေးဆောင်နိုင်ခြင်းဟောတာ။ဘာမှမအိပ်နိုင်ဘူး၊ဘာမှမသွားနိုင်ဘူး၊ဘာမှမစားနိုင်ဘူး။အဲဒီအခြေအနေမျိုးတွေဒီနေ့ကျရင်လာရောက်သွားမယ်။အဲဒီအနေကျမှတော့ဘာမှလုံးလုံးဖြစ်တော့ဘူး။ဘာမှလုံးလုံးဖြစ်ဘူး။အဲဒါကိုကြည့်ပါလေ။ဒါကြောင့်မို့လို့ဇရာတိဒုက္ခကိုမင်းရခြင်းဟာလည်းပဲဒီရယ်ဟောမရဏာတိဒုက္ခဆိုတာကတော့ဖြင့်သူကပူပြီးတော့ဆင်းရဲတာမရဏာတိဒုက္ခကတော့သိရခြင်းကတော့ပူဆင်းရဲဒီနေ့ကြလို့ရှိရင်ဒီသိရတယ်မဟုတ်ဘူးမှုမဲ့မှမယ်နေတော့သိစားရင်သိချာစဉ်းစားကြည့်တယ်ဒီနေ့ကြရင်သူကသိရသေးတာမသိသေးတဲ့ကမပြီးဘူးဘယ်လိုကြီးဒီနေ့ကြသေးသွားတာလဲမသိသေးမသိသေးဘူးအောင်းမင်းအောင်းမင်းနဲ့တော့ကြသေးသွားတယ်ဘယ်နဲ့မှလည်းမတတ်နိုင်ဘူးအဲသေးတဲ့ခါမှလည်းပဲသေးရဆိုတာကတော့သူ့စိတ်ကလေးကသူ့မှလည်းပဲဆင်းရဲမပါပါဘူးတဲ့သေးတဲ့သူ့စိတ်ကလေးမှဆင်းရဲမပါဘူးဟုတ်တယ်ဘဝင်စိတ်ပဲဒိဋ္ဌိကစိတ်မျိုးပဲသူ့မှတော့ဆင်းရဲမပါဘူးဒါနဲ့အဲ့ဒီပြေဝရအကြောင်းတွေကကြည့်ရတယ်ပေလောက်တဲ့ယောဂဝေဒနာဒရာရီမကြမ်းမှနာကြားမှုတွေဆိုတာကသူကနှိမ့်စရာလေးတော့သူနှိမ့်တယ်ပြီးမှသေးတယ်သူကလောလောကူကူလေးသေးတာမဟုတ်သေးတာလည်းပဲ
ကျေစရာအကြောင်းတစ်ခုခုကတော့ဒုက္ခတွေရောက်ဘူးမယ်သိကြတယ်ယောဒနာသိတဲ့ပုဂ္ဂိုလ်ရင်အဲဒီပုဂ္ဂိုလ်ရင်မှာကိုယောဂဝေဒနာတစ်ခုခုတော့သူကြည့်သိနေတယ်ပြီးတော့သိတာပဲအဲတချို့ပုဂ္ဂိုလ်ရင်ငါအကြာကြီးကြည့်သိနေတယ်လားရှိတယ်ယောဂဝေဒနာကြည့်သိနေတယ်လို့ဒီရမယ်ဒီလေးရဲ့ဒီလူတွေကနေကြည့်နေတာပဲကွာဘာမှ၆ဝတီရမရဘူးလေယပုဂ္ဂိုလ်ရနေရဝိုင်းဝန်းပြီးပြုစုပြီးတော့နေရစောင့်ချောက်ပြီးတော့နေရပြုစုရစောင့်ချောက်တဲ့လူတွေကိုအမှန်တန်ကိုပင်ပါအနှံ့ဒုက္ခရောက်အဲဒီမကြမ်းမမှာရှင့်နေရတဲ့ပုဂ္ဂိုလ်တော့ပြောကြပါသေးတယ်အများကြီးဒုက္ခရောက်ပါတယ်အဲဒါသိချင်းကြောက်ပြီးသိရတယ်သိရပဲဒါအဲဒါကကောင်းကောင်းမွန်မွန်သိရတာကိုကောင်းကောင်းမွန်မဟုတ်ဘဲနဲ့ကိုယ်ကားတွေကသာလို့ချက်လို့တရားတွေကလည်းအများကြီးပဲလူဖြစ်တဲ့ခါတော့နည်းတာပေါ့လေလူရောသူများသာလို့တရားတွေဟာနည်းပါလေလားဒါလည်းနည်းနည်းပါးပါးရှိတာပဲသံမကောင်းကြောင်းမင်းတဲ့ပုဂ္ဂိုလ်တွေတွေ့ရတယ်အဲသစ္စာဘုံလောကတွေမှာတော့အများကြီးပဲသူတစ်ပါးတွေသာလို့ချက်လို့တရားတွေကိုကြည့်နေတာပဲဒီကနေ့ဟုတ်လားဒီကောင်းတော်ကစနေတယ်ဒီကောင်းတော်ကစဟိုကနိုင်တဲ့ကောင်နဲ့လိုက်ဖမ်းပြီးတော့စသူများပဇာချင်းတရားတွေကအများကြီးပဲဝိုင်းဝိုင်းဝိုင်းပြီးသွားဆိုလည်းပဲမတိခင်ကိုမျိုးချတယ်လို့ဝိုးတဲ့ကြောင့်မသိရတယ်လည်းအများကြီးနေမှာပါပဲသတ္တဝါတွေကြည့်နေဦးမှာသိစတယ်တကောင်းကောင်လိုက်ပြီးတော့ဖန်ဖန်စနေတာတွေ့တယ်ကွာအဲ့ဒါကြီးလည်းခမနာဒုက္ခရောက်မှာပေါ့သာသိချင်းစပြီးတော့အဲလူကြီးလောကကိုပြောပါဆိုရင်လူကြီးလောကမှာနေတဲ့အခါကာလမှာဘာမှယောဂဝေဒနာတွေပြင်းထန်မခံစားရနိုင်ဘူးလို့ပြတော့မယ်ဆိုလို့ရှိရင်ကိုပဲကောင်းမှုရှိတဲ့ပုဂ္ဂိုလ်ရှိတယ်။ကောင်းမှုမရှိတဲ့ပုဂ္ဂိုလ်ရှိတယ်မျိုးရှိပါတယ်။ကောင်းမှုမရှိတဲ့ပုဂ္ဂိုလ်တွေကြတော့အာဟုရမရှိဘူး။အာဟုရမရှိဘူး။ဟာ။အာဟုရမရှိဘူး။ကောင်းမှုမရှိတဲ့ပုဂ္ဂိုလ်ကောင်းမှုမပြည့်စုံတဲ့ပုဂ္ဂိုလ်တွေဟာငါပြီးလို့ရှိရင်ဘယ်သွားမှာပါလဲ။ဘယ်ရောက်မှာပါလဲ။ဘာရှင်းမှာပါလဲ။ကြောက်ရတယ်ကြောက်ကြလည်းကောင်းတာပဲဥပမာအခုကိုယ်နေရာကနေပြီးတခြားခီးသွားမယ်ဆိုတော့တခြားခီးသွားတော့ခီးသွားတော့ကနားစိတ်ကလည်းခီးစိတ်ကလည်းပဲဒီမှာယူရမရှိဘူးလမ်းကြရင်သာဝတ္တဘုံနေဖို့တိုင်ကိုပြူရခီးစိတ်ကလည်းမရှိဘူး။ဘုံမှာလည်းအတိကျွန်းလည်းမရှိဘူး။မသွားလည်းမရှိဘူး။သွားလည်းသွားရမယ်။ဆိုရင်လေအဲ့ဒီပုဂ္ဂိုလ်ကစိတ်ပူတော်တော်ပူလိမ့်မယ်။ဟုတ်လား။လမ်းကြရင်ဘယ်လိုလုပ်ပြီးတော့စားရမလဲ။လဲမှာစားရမလဲ။ဟမ်စိတ်ပူစရာကြီးခီးစိတ်ကြီးပဲနဲ့မသိတဲ့အရာတွေကိုခီးသွားရမယ်ဆိုရင်မတော်မကင်းတာတော့မသွားမဖြစ်လို့သွားရမယ်ဆိုလို့ရှိရင်အဲ့ဒီလူကြီးပဲသူကအဲ့လိုပဲကုသကောင်းမှုမရှိတဲ့ပုံကိုယ်ကြီးတဲ့ကုသကောင်းမှုမပြည့်စုံတဲ့ပုံကိုယ်ကြီးဟာဒီကနေ့ကျတော့ကိုယ့်ဟာလေးကိုပြန်လှည့်ကြည့်ရတာကိုဟာပါရိညာကအကုသရာရှိပါလေလှည့်ကြည့်လိုက်တော့ဟောချိုးအကုသရာမရှိကြတော့မရှိတော့အဲ့ဒီမှာနမရာဆိုရင်သူဆိုရင်ရှိရပါလေကြောက်ရွံ့ရင်ရှိရပါလေအဲဒီလိုကြောက်ရွံ့ခြင်းမဖြစ်အောင်လို့ကိုတရားတွေအားထုတ်တာကတရားတော်တဲ့ပုဂ္ဂိုလ်တွေကမကြောက်ပါဘူးကိုတရားတွေအားထုတ်တာတော့အကုသိုလ်တွေပြုဒါနကုသိုလ်တွေပြုထားတဲ့ပုဂ္ဂိုလ်လေးလည်းဒါနကုသိုလ်တွေအကုရတာပဲသူကနာဒါနကုသိုလ်တွေပြုထားတာတွေကဘယ်တော့ဘယ်တော့ရှိတယ်ဘယ်လိုကုသိုလ်တွေရှိတယ်ဆိုအဲ့ဒါတွေအားလုံးပြုဒါနကုသိုလ်တွေတစ်ခုကိုလည်းအကုရပါတယ်အများကြီးဆိုပြောကြတယ်စိတ်စေရနာထက်တဲ့ဒါနနဲ့စဉ်စဉ်ကြဲကြဲနဲ့လူရမ်းပြီးတော့ထားတဲ့ကုသိုလ်လေးတစ်ခုပါလည်းပဲသူကအားကိုးရပါတယ်။ဟုတ်လား။သုံးလေး။တခါတော့ကုသတာပဲဖြစ်စေကောင်းဘူး။အဲ့ဒါလည်းအားကိုးရပါတယ်။သူက။အဲသီလကလည်းအားကိုးရတယ်။တရဏုံသုံးပါးနဲ့တော့ငါးပါးသီလ။ဘယ်လိုချင်းချင်းစားအချင်းစောက်တည်ထားတဲ့ကုသိုလ်လေးကြီးအဲ့ဒါလည်းအားကိုးရတယ်။ဆိုတော့လေကောင်းခင်ငယ်လုံးလုံးအားကိုးရဆုံးကတော့ဘာဝနာအားထုတ်တာကတော့ဖြင့်အကောင်းဆုံးပဲ။တရားလေးအားထုတ်တာလို့ရှိရင်အာကုရာရဘာဝနာတရားအားထုတ်တဲ့ပုဂ္ဂိုလ်တွေကမိမိတရားလေးနဲ့နှလုံးသွင်းပြီးတော့တရားမှာပါ။ဒါရီအာကုရာလေးပဲမာမချုပ်ပြမြူးသူက
ကိုယ်တည်းရှိတာလေယုတ်တရားနာတရားနှစ်ပါးရှိတာကိုအဲဒီယုတ်တရားနာတရားနှစ်ပါးပဲသူကသူယုတ်တရားနာတရားသူကသူဖြစ်ပြနေတဲ့တရားပဲလို့ဒါလေးကိုသိပြီးတော့ဒါလေးနှလုံးသွင်းပြီးတခါတည်းသွားရင်ကြောက်ကြမကြည့်ပါဘူးကွာတရားသူရနေရင်တော့သူပြောကြမလို့တရားသူရလို့အဲရိယာမေကိုရလို့သောတာပန်ဖြစ်နေရင်တော့ပါပြီးတော့ခိုင်းလုံးသာပေါ့လေအဲဒီတော့တရားသူပဲမရနိုင်အောင်တော့ကိုယ်ထဲမှာဒီယုံနာနှစ်ပါးပဲရှိတာပဲလို့ယုံနာနှစ်ပါးကိုသဘောကျပြီးပြီးကြီးတဲ့ကာလနေတဲ့ပုဂ္ဂိုလ်အဲဒီယုံနာလေးတွေနှလုံးသွင်းရှုပြီးတော့ဘဝနဲ့အာဟုရရပါလေအဲဒီတော့အာဟုရရအောင်လို့လည်းအခုတရားဆိုအာဟုသာဟာကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်ဖြစ်စေကမူတဲ့ဒီခုဘဝကခင်မင်းကြွယ်လာစရာတွေနဲ့ဆွဲရတော့မယ်ဆိုတော့အဲ့ဒါကလည်းတောင်းလေးရပါလေဒီကနေ့ကြတာကုသိုလ်ကောင်းမှုရှိတော့ကုသိုလ်ကောင်းမှုပြည့်စုံတော့နောက်ဘဝကျရင်ယခုဘဝတည်းကောင်းရတဲ့ဘဝတွေရောက်မယ်ဆိုတော့ကိုယ့်ကိုယ်ကိုသိချရာကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်ဒါပဲမယ်လို့ယခုမြန်မာမှာခင်မင်းရင်းနှီးပြီးတော့နေတဲ့ပုဂ္ဂိုလ်တွေနဲ့မခွဲကျင်ဘူးလို့ခွဲပြီးတော့ကိုယ်ကြောက်တဲ့သွားစီစီဥစ္စာတွေလက်ရှိတွေစွန့်ပြီးတကလားမသွားကျင်ဘူးဒါလေးနဲ့ခွဲခဲ့ခွာခဲ့ဖြစ်နေတယ်။ညာကြီးရှိတဲ့ပုဂ္ဂိုလ်ညာကြီးခွဲခဲ့မှာပေါ့လေကညာကြီးခွဲခဲ့ခွဲခဲ့။ဘုရားတကားကိုတရားနိုင်ငံတွေသွားတော့မှာအမတန်ပါပါရရဆက်တဲ့မြို့ကိုသွားတဲ့ရလောက်ထားတဲ့နေရာတစ်ခုကိုရောက်သွားတယ်စဉ်းစားမိတယ်။အဲဒီမှာပါပါရရထားတဲ့ဤမြေရောမြို့လေးရောမြည်ရင်းနဲ့ဘာလေးနဲ့ပါပါရလို့ဆိုတာသွားပြီးတော့တွေ့တော့ဩဒီပုဂ္ဂိုလ်ကသာသာရရားတွေအမှန်အလုထတာပဲလို့ဒီသာသာရရားတွေကနေဒီတစ်နေ့ကျရင်ဖြေတဲ့အခါကျသူတို့ဒါတွေခွဲရမှာတော်တော်ဝင်လေးကြာကြလိမ့်မယ်ဘုရားအောင်မယ်တော်တော်ဝင်လေးမှာပဲလို့အဲတရားရှိတဲ့ပုဂ္ဂိုလ်ဆိုကိစ္စမျိုးတရားမရှိတဲ့ပုဂ္ဂိုလ်တွေမှာဆိုသိဝင်လေးမှာဒီခွဲရမှာခွဲခဲ့ရင်ရှင်းနေမှာလို့အမှန်တော်ဝင်လေးပြောနေသာသာတာဝန်ပုဂ္ဂိုလ်ကိုပြောနေရသာပြရလဲတဲ့တော့ခါကားတော့မှာတော့ဂျာမင်းကြီးတောင်မှာအခွဲခဲ့နေလို့ဒုက္ခရောက်လို့တကယ်တည်းမှာပဲအဲဂျာမင်းကြီးသူတွေကနေအဲနတ်သက်ကလည်းဂုံလို့ကိုနည်းလောက်ကြလို့ရှိရင်နတ်ဘုရားသူ့ရတော့မယ်ဆိုတော့ဘုရားနာမည်ထင်တာကိုဘုရားနာမည်ထင်တော့ကိုနည်းလောက်နေသူ့တွေတော့မယ်ဆိုတော့သူကသိချာပြီးရမာလာမိလာရန်ကြီးနတ်ပန်းကြီးကျိုးသွားတယ်နာဒီရောက်လေကပန်းစင်တဲ့ပန်းကြီးဘယ်တော့မှမညှို့ဘူးအခုညှို့သွားတယ်ဝေါ်တာကြီးလိုက်ပန်းကြီးအဝေါ်သားကြီးနာဝေါ်သားကြီးလည်းအဲဟောင်းမှန်းပြီးတကလာသွားတယ်နာဒီမှာရောက်လေကနာဝေါ်သားကြီးဟာဘယ်တော့မှဟောင်းမှန်းတယ်လို့မရှိဘူးဒီလူကြီးလောကလိုဒူကြီးပြရတာခေါ်ဝါချရတာတွေပါလေအမီးသူ့ရတာသင်ရတယ်မရှိဘူးသူကအဲသူကဟောင်းမှန်းတော့မင်းနဲ့စစ်စစ်လွန်လွန်ကြီးနဲ့ပြင်တောက်တော့ပေါ့ပါကြီးနဲ့ပြင်လက်ကလေးကခစ်စိသေးတာမဟုတ်သားနဲ့လက်ကလေးကချွေးလေကြတာနတ်ပြည်ရောက်လေကဘယ်တော့မှလည်းချွေးမကြဘူးလေအဲဒီကချွေးပြန်ခါရီဝေဝနိယသန္တာတိကိုမှလည်းကိုမင်းရဲ့ရုပ်ဆိုတာမကြည့်ဘူးလေနတ်ပြည်ရောက်လေကရွရွရွလေးကြီးပြီးနေတာအဲဒီခါကျတော့နတ်ဟာတခါလဲကိုရဲ့ရုပ်တွေပေါ်လာတယ်ကိုမင်းရုပ်ဒီဝဒီဝသနေနာပြရမယ်ဒီနတ်ပြည်မှာလည်းမမွေးလျော်မပြောတော့ဘူးတဲ့ခဏညာမှာနေလို့မှပြောပိုက်ချင်းမရှိဘူးအခြေတော်မှာဆိုရင်ဘယ်တော့မှပြင်းတဲ့ခါမရှိဘူးဆိုရင်နတ်ပြည်မှာပြင်းကြရတယ်မကောင်းဘူးကဘယ်တော့မှပြင်းတယ်လို့ညင်းညူကြမရှိဘူးတဲ့အခုကတော့ဘယ်မှမပြောတော့ဘူးတဲ့သူကကိုယ်ဘုံဝင်မှာနေရလည်းမပြောအဲကဆူတွေကြည့်နေရလည်းမပြောအဒီမှုကနားထောင်နေရလို့လည်းမပြောပြောဝဲသားတွေပါရင်သွားလို့လည်းမပြောအပေါ်ပေါင်းနေနေရလို့လည်းမပြောဥယျာဉ်တွေသွားလို့လည်းမပြောဘယ်မှမပြောတော့ဘူးတဲ့စိတ်ရဘူးလားပေါ့လေတရားတော်မယ်ဆိုပြီးနေလို့နေပါလိမ့်မယ်တရားတော်မယ်ပြီးနေလို့ရှိရင်ဘယ်ကြော်တော့မလဲအဲဒီဘုမနမင်းငါးပါးရှင်လို့ရှိရင်ခုနှစ်အတွင်းမှာနတ်ဆိုသူ့ရည်တယ်အဲ့ဒါကြောင့်မို့ခုနှစ်အတွင်းသူ့ရည်ရတော့မှာပဲလို့ပြီးတော့လက်ရှိစည်းစိမ်နေနဲ့ခွဲဖို့သူဖက်တာကိုသူကကုသကောင်းမှုကြီးပါပဲကုသကောင်းမှုကြီးလို့နောက်ဘဝနဲ့နောက်ဘဝပြီးလို့ရှိရင်လည်းအဲဒီလိုနောက်ဘဝအကောင်းကြီးပြန်ရနိုင်တယ်ဆိုတာသူကယုံကြည်ပါတယ်ဒါလည်းကောင်းတဲ့ဘဝတွေရမယ်ဆိုပြီးယုံကြည်ပါတယ်ဒါပေမဲ့လို့လက်ရှိစည်းစိမ်နေသွန့်ပြရမှာကတော့ခက်ခွဲခက်
အဲနာမီဗျာတွေနာသမီးချွေရံနေနာသားချွေရံနေဒကာမင်းစီစိန်နာဂုံဘိမ့်မှနေအဲ့ဒါတွေအများကြီးရှင်းလာဟိုးဒါတွေပါရကြတယ်အများကြီးရှင်းအဲ့ဒါတွေတော့စွန့်သွားတော့မယ်ဓာတ်တွေစွန့်သွားပြီးတော့ဓာတ်တွေကတော့ကိုယ့်ပစ္စည်းမဟုတ်တော့ဘူးမျက်စီလေးမှိတ်ပြီးတော့ဟုတ်လားလူကြီးကပြောနေပြောနေဆိုရင်မျက်စီလေးမှိတ်နေတာနဲ့ဟိုမှာကိုယ်ကမဟုတ်တော့ဘူးကိုယ်ကတခြားရောက်သွားတယ်အကုန်လုံးသူများဟာဖြစ်တော့သူများပဲဖြစ်တော့ခင်ဗျားတကယ်တော့သူမကြည့်လို့ရှိရင်နောက်တော့ကြားပြောက်အသေးရောက်အောင်ပါဟောအဲဒီပုဂ္ဂိုလ်ကအပိုင်ယူသွားတော့မှာအဲဒီတော့စိတ်မချမ်းမသာတွေအများကြီးဖြစ်တယ်အဲဒီတော့စိတ်မချမ်းမသာတွေအများကြီးဖြစ်ပြီးတော့စိတ်မသာချမ်းမသာတွေအများကြီးဖြစ်ပြီးတော့ဒီဆိုရင်ကုသမှုတွေဘယ်သူကပဲချောင်းနိုင်မလဲလို့စဉ်းစားတဲ့အခါကတော့ဘုရားမြတ်စွာဘုရားရှိတယ်မြတ်စွာဘုရားမှာပဲချောင်းနိုင်မှာပဲလို့အဲယုံကြည်အားကိုးပြီးတော့မြတ်စွာဘုရားကြီးလာတယ်လာပြီးတော့အကျိုးအကြောင်းတွေလျှောက်တော့မြတ်စွာဘုရားတရားဟောတာသူကမိကုန်းမေးပါတယ်အဲဒီမိကုန်းမေးရတာနေဒီကလည်းတရားဟောတရားဟောတာဒီတရားနာရင်နာရင်နဲ့သောတာပန်ဖြစ်သွားသောတာပန်လည်းဖြစ်ရောနတ်သက်ကလည်းဒီချိန်မှာကုန်းနေချင်းကြည့်လို့ဒါသုရိစေကြပြီးတော့ကြားပဲပြောင်းပြီးတော့ကြည့်သူသူကဒီနေရာလေးကလည်းမသွင်နေမှာဟုတ်ဒီနေရာမှာပဲပြောင်းပြီးတော့ကြည့်ပါအခုတော့ကောင်းမှုရှိတဲ့ပုဂ္ဂိုလ်ကသူကဖြစ်နိုင်တယ်သူကကိုယ်နေရာကိုထပ်ပြီးတော့နောက်ဆိုရင်နောက်သူနေရာသူပြောင်းပြီးတော့ဖြစ်နိုင်တယ်ဖြစ်တာမှဘဝအောင်ဘဝတွေလဲတာဘေးကပုဂ္ဂိုလ်တွေမသိလိုက်ဘူးတဲ့သူကခရီးမင်းကတော့သူ့ဟာသူ့မို့ဘဝအောင်တင်မှပြီခရီးကလည်းပဲမြတ်စွာဘုရားမို့သူပြီဘေးအပုပ်ကိုယ်မသိဘူးလေဘေးကနတ်ချွေရနေလို့အများကြီးသိတာပေါ့အဲဒါနတ်အပြေလားအဟောင်းလားမသိဘူးလေအချင်းဟုတ်လားဘုံကလည်းဒူးနေမှာပဲရင်ကပုံတိုင်းဒူးနေတယ်နတ်သေးတော့လည်းအလောင်းကလည်းမကြည့်ပြရဘူးအလောင်းကြီးကြည့်ရင်တော့လည်းသူကပြီးဦးမှာလူကြည့်ရင်တော့ပြေတယ်ဆိုလို့ရှိရင်သူကအလောင်းကြီးဖြစ်နေတော့လားအပြေကြီးဆိုတာသိရအခုကနတ်ကတော့ဒီလိုအလောင်းကြီးရတယ်ရှိတာမဟုတ်ဘူးဈေးကြီးရရုပ်တွေကလည်းလေလိုလွင့်ပြီးတကလားအခုငွေတွေတကလည်းရုပ်တွေဆိုပြောက်တော့တာနောက်တော့အစ်ကလည်းဒီနေရာမှာပဲထပ်ပြလိုက်တော့ဘုရားပုဂ္ဂိုလ်တွေကမသိလိုက်ဘူးတကယ်လည်းနာဘဝအောင်နေလေအဲဒီမှာသံဃာမင်းအစ်ပြန်ပြီးဒီကလာဖြစ်သွားတယ်အဲဒီသံဃာမင်းကြီးတောင်မှသိတဲ့အခါသိဘုရားအကြောင်းသုံပြီးလာတဲ့အခါကလာကြတော့သိချင်းအကြောင်းပြုပြီးတော့မိမိလက်ရှိစီစဉ်နေခွဲရမှာအတွက်ဆိုရင်ဘူးဆိုရခြင်းနဲ့အများကြီးရှိရပါတယ်တဲ့ဒါကြောင့်မရဏာတိဒုက္ခမရဏာတိဆိုရခြင်းနည်းဒုက္ခဆင်းရဲခြင်းနည်းတဲ့ဆိုရတယ်ဆိုတာလည်းဆင်းရဲပဲဆိုရတယ်ဆိုတာဆရာရဲ့သုရိစိတ်တက်ကဆင်းရဲမဟုတ်တော့တဲ့သိချင်းအကြောင်းပြုပြီးတော့ယောဂဝေဒနာတွေဖြေရအဲဒါလည်းဆင်းရဲတယ်ဒီတဲ့ခါကလာကျကောင်းမှုမရှိတဲ့ပုဂ္ဂိုလ်လေးနောက်ဘုရားသေးသေးတော့ဘာဖြစ်မှာပါလိမ့်မလို့ဆိုပြီးတော့ဘုရားနောင်ရည်တွေအတွက်တွေးပြီးဒီကလာပူပင်ရဆင်းရဲ။အောက်မှရှိတဲ့ပုံကိုယ်တွေကလည်းလက်ရှိတွေနဲ့ခွဲရတော့မယ်ဆိုတော့ဒါလေးနဲ့မခွဲညင်တာနဲ့ဒီမှာစီဆင်းရဲပဲတဲ့ဒီဒုက္ခတွေရောက်ပါပါတဲ့။အဲ့ဒါတော့အကြီးဆုံးပါလေဒီကမရဏဒုက္ခဆိုတာအကြီးဆုံးပဲ။ဒုက္ခတွေမှာသူကအကြီးဆုံးပဲလေ။အဲ့ဒါဒုက္ခသုံးခုပြီးတာနော်ရှင်းဦးသေးသေး။နောက်ဆိုရင်ဓာရီပူဆွေးဓာရီအဲဆိုရင်ပူဆွေးဓာရီငူကျွေးဓာရီအဲကိုသင်းရဲ့ပင်မလားသင်းရဲ့ပင်မလားဓာရီကတော့တို့ကသင်းရည်ပါပဲဓာရီတော့နောက်တွင်ကြမှာဆက်ဟောမှာအရင်ကတော့ကြာတော့ကြာတယ်ဘုရားဟိုနေ့ရက်ရန်တယ်ဒီနေ့လည်းရှိပါလားငယ်ငယ်ရမှုရဘူးတော့ရှင်တော်ကုန်သွားအဲနောက်တွင်ကြမှာဆက်ဟောမှာပဲအဲ့တော့ဒီကောင်းစဉ်လေးတော့ပြန်ပြီးတော့ဆူအောင်လို့ဟောတာကောင်းစဉ်လေးဒီနေ့ရတယ်ကောင်းစဉ်ပြေးတာကောင်းစဉ်ကလည်းစာနဲ့ကြီးတာမှတော့မင်းသိသိတဲ့မှာပြုတ်ပြုတ်သွားတယ်သူကစိတ်ဝေရေစိတ်ဝေရေတို့ရင်ဆွေကိုကျွေးကိုနာခြင်းကိုကျွေးကိုနာခြင်းအဲချစ်ချင်းသာတိစင်ရဲ့တခုကိုရင်းသာသရာစင်ရဲ့တခုစိတ်ဝေသေးရမရဏဒုက္ခတခုသိုးရင်သွေးကောကဒုက္ခတခုကောကသိုးရင်သွေးခြင်းငိုကြွေးပရိဒေဝဒုက္ခတခုကိုနာခြင်းဒုက္ခ
သောကသရိဝဒုက္ခကိုဆင်းရဲတယ်ကိုနာကျင်စကိုယ်ထဲမှာဆင်းရဲပင်မှာအဲ6ခုရှိတယ်ဆိုရင်ကိုသွေးဖြစ်ဝေစေရေးဆိုရင်သွေးငိုကြွေးကိုနာကျင်ဒီဒုက္ခ6ခုနှလုံးမသာစိတ်ကျင်းစွာစိတ်ကျင်းစွာဘုရားဆင်းရဲပင်ဘုရားဆင်းရဲပင်နှလုံးမသာသိင်းစွာသိင်းစွာဘုရားဆင်းရဲတယ်ဘုရားဆင်းရဲတယ်ဆိုနှလုံးသားသိင်းစွာဘုရားဆင်းရဲတယ်နှလုံးသားသိင်းစွာဘုရားဆင်းရဲတယ်နှလုံးသားသိင်းစွာဘုရားဆင်းရဲတယ်နှလုံးဒုက္ခဒေါမနသာဒေါမနသာနှလုံးမသာခြင်းစိတ်ဆင်းရဲနှလုံးမသာစိတ်ကျဉ်းစွာစိတ်ကျဉ်းစွာနှလုံးမသာသာဆင်းရဲတဲ့ခုစိတ်ကျဉ်းစွာပူရာသူကဆင်းရဲတဲ့ခုဒုက္ခဒေါမနသာဥပါယသာဆိုစိတ်ကျဉ်းစွာပူပါလားစိတ်ထဲမှာအစ်မဖြစ်ရလိမ့်ခြင်းဆိုပြီးတော့နဲ့ကျဉ်းစွာပူပါတဲ့ဥစ္စာတဲ့ဆိုတော့ဆင်းရဲတဲ့ခုပဲဒါကဒီပိုက်ကနှစ်ခုရှိတယ်ဒုက္ခနှစ်ခုပဲပါတယ်နှလုံးမသာဆင်းရဲတာတစ်ခုစိတ်ကျဉ်းစွာပူပင်တဲ့ဆင်းရဲတာတစ်ခုနှစ်ခုပဲမုန်းသူနဲ့တွေ့မုန်းသူနဲ့တွေ့ကျစ်သူ꽌ကျစ်သူ꽌ဆင်းရဲအမှန်မင်းဆင်းရဲအမှန်မင်းမုန်းသူနဲ့တွေ့မုန်းသူနဲ့တွေ့ကျစ်သူ꽌ကျစ်သူ꽌ဆင်းရဲအမှန်မင်းဆင်းရဲအမှန်မင်းเสียแต่ปุคคโวทุรุเนี่ยกุกวินทั่วไปอย่างมงคุเนี่ยด้วยจิตสุกล้วยซินเยมาเมนดูว่าละ2คู่เว้ยที่มาซินเยเนี่ยมียะลาโลทุกข์โสทุกข์โสโหรจวะนี่มียะลาโลทุกข์โสခန္ဓာ၅ပါးတရားတွေရှိတယ်တဲ့အဲဒီခန္ဓာ
15ပါးတရားတွေဟာဒုက္ခသစ္စာတရားတွေပဲမိမိသာနာအတွင်းဝင်ပြီးတော့နေတယ်အဲဒီ15ပါးတရားတွေဟာငါပဲလို့လည်းရှင်းမှတ်နေကြငါဥစ္စာပဲဆိုပြီးငါကိုယ်ပဲငါလက်ပဲငါခြေပဲငါမျက်စိပဲငါစိတ်ပဲစသည်ဖြင့်ပြောရှင်းမှတ်ပြီးတော့ပါရပြီးတော့သဘောကျတယ်အဲဒီလိုဆွဲလာပြီးတော့နေတယ်ဥပါဒနဲ့ခန္ဓာ5ပါးတရားတွေဒုက္ခသစ္စာပဲလေဒုက္ခတစ်ခုပေါ့သူကတော့အသေးစိတ်ကိုသူကတော့အချင်းချုပ်ပဲအပေါင်းပဲအဲဟိုတစ်ဆက်တစ်ပါးသောအသေးစိတ်ဒုက္ခတွေကဒီဥပါဒနဲ့ခန္ဓာ၅ပါးကိုမှီပြီးတော့ဖြစ်တယ်ဒီဥပါဒနဲ့ခန္ဓာ၅ပါးရှိရင်တစ်ဆက်တစ်ပါးသောဒုက္ခတွေဖြစ်တယ်အဲဒီဥပါဒနဲ့ခန္ဓာ၅ပါးမရှိရင်တစ်ဆက်တစ်ပါးသောဒုက္ခတွေမရှိဘူးအဲတော့အသေးစိတ်ဒုက္ခသစ္စာကဆက်တစ်ပါးဝေပါပြီးဟောတယ်အပေါင်းလိုက်အားဖြင့်သာမင်ကြအကုန်လုံးခြုံပြီးတော့ဟောတာကတော့ဥပါဒနဲ့ခန္ဓာ၅ပါးဒုက္ခသစ္စာ၄ပါးဟောဒုက္ခသစ္စာ7မျိုးကိုပြီးဟောတာလေအဲဒီတော့နောက်ရည်ဒီကြမှာပဲဒီကုံဟောရမှာဒါတော်များလေးတယ်တော့ပြောလို့ရတယ်အခုဒီပါဒနာရှုတဲ့အခါကျတော့ဘာတွေတွေ့နေရတော့ဆိုတော့ဒီဥပါဒနဲ့ခန္ဓာ၅ပါးပဲရှုနေရတာဥပါဒနဲ့ခန္ဓာ၅ပါးဘဝ၆ပါးကသင်္ချာဖြစ်ပေါ်နေတဲ့ရုပ်ရှုရင်ဒီဘက်ခန္ဓာပဲဝေဒနာရှုရင်ဝေဒနာခန္ဓာပဲပင်ညာမှာသာမှုလေးတွေရှိနေတယ်ကပင်ရဲ့ခန္ဓာ။အဲဒီပြင်ပင်ညာအာယုန်နဲ့တွေ့တဲ့ဖာသာတို့သေသောအာတုံမှုစေတနာတို့လူချင်းမှုလောဘတို့မလူချင်းမှုအာလောဘတို့ယုံကြည်မှုပြည်ယုံမှုသဒ္ဓါတို့အစသည်အဲဒီလိုတရားတွေကသင်္ခါရခန္ဓာတရားတွေပဲဒါတွေရှိနေတဲ့ခန္ဓာသင်္ခါရခန္ဓာရှိနေ။နောက်သိတဲ့စိတ်လေးတွေရှိနေတာဝိညာဉ်နဲ့ခန္ဓာ။အခန္ဓာ၅ပါးဒီခုခုတော့ရှုမိတာပဲ။ဓွားကြောက်ပါကပေါ်ရင်ပေါ်ရင်သာရှု။ရှစ်ပေါ်လာကလေးဖမ်းကြည့်လို့ရှိရင်ဒီခန္ဓာ၅ပါးတည်းဒီခုခုတော့ရှုမိတယ်။အဲဒီခန္ဓာ၅ပါးဒုက္ခသစ္စာတရားတွေပဲ။ညူဖောင်းနေ၊ပိန်နေရှုမှနေတာအယူတရားတွေပဲဒုက္ခသစ္စာ။တွေးရဆန်းနေဆိုရင်လည်းယူတရားဒုက္ခသစ္စာ။သိကူတဲ့အကြောင်းကြီးရဆိုလို့ရှိရင်ဖြစ်ဝင်တဲ့ခန္ဓာကသိကူပဲ။ဘုံတစ်ခုကိုပြည့်ကျင်နေလို့ရှိရင်လည်းဆိုကြတော့ဒီကသင်္ခါရခန္ဓာ။အဲကိုယ်ထဲကညောင်းတာပူတာချင်းကခဲတာတွေစိတ်ထဲကဝမ်းမြောက်ဝမ်းသာတာတွေမှတ်လိုက်ပြန်ဝေဒနာဝေဒနာခန္ဓာအဲလုံးတစ်ခုကိုဆွဲလာမှသာလာကိုအဲရှုလိုက်မှလည်းကြံလို့ရှိရင်လည်းသူစိတ်ရဲ့ခန္ဓာအဲဒီခန္ဓာ၅ပါးတရားတွေကိုလားရှုရအဲဒီခန္ဓာ၅ပါးတရားတွေဖြစ်နေတဲ့သဘောအတူသာတည်တယ်ခန္ဓာ၅ပါးတရားတွေပြည့်နေတဲ့သဘောအတူမရမှာလေခန္ဓာ၅ပါးတရားတွေရဲ့အခိုက်အတန့်အချင်းဒီရမှုအသိဉာဏ်ဒီရမှုသဘောတွေကသူကသရာဦးမင်းင်းသဘောပဲအဲ့ဒီဟာလေးကိုဒုက္ခသစ္စာတရားတွေကိုသွားကြောက်ပါပေါ်တိုင်းပေါ်တိုင်းရှိနေလို့ရှိရင်ထိုက်တရားလည်းတော့သွားသိနေပါလေ။ဒါတွေကိုသိအောင်လည်းပဲရှိပါလေ။ဒုက္ခသစ္စာပရိညာဒုက္ခသစ္စာဒုက္ခသစ္စာပရိညာပိုက်ချသိရမယ်။ယောဂီပုဂ္ဂိုလ်ကကိုယ်တိုင်းမှသာလေ။ဒီကြလည်းနဲ့ကံကြည့်တယ်လို့ကိုဒီတရားတော်ဘောလေးပိုက်ချပြီးတော့သိရမယ်။အဲ့ဒါပိုက်ချပြီးတော့သိအောင်လည်းပဲအာထုတ်ပြီးတော့နေကြ။နောက်ဒီနေ့ကျမဆက်ပြီးပြောရမယ်။ရှုဖို့နေရာကိုရှုဖို့နေကိုမရောက်သေးဘူးကွာ။ရှုဖို့ပြီးပုံနေရာ။ဒါတွေသုံးမှပြောရမယ်။အခုဒီမရောက်သေးဘူး။သူတို့ပြောလို့ရှိရင်လည်းပြီးပါလေ။ဒါစီစီသူတို့လည်းနားလည်အောင်စီစီချင်းနဲ့ပြောရတယ်။ဒီလိုသိညာဝင်တဲ့နေရာ။ဒီအရိယသစ္စာ၄ပါးသောတရားတို့ကိုရှုဇာနာကမှသာသဓမ္မသနာကုသိုလ်ကစေတနာရဲ့သွန်းအမှုတော်တို့ကြောင့်ဉာဏ်အပိဒါကိုတော်ကောင်းမြတ်စွာဘုရားဟောကြားသောအရိယသစ္စာ၄ပါးတရားတို့ကိုကိုယ်ပိုင်ဉာဏ်ဖြင့်သိအောင်ရှုနိုင်မှနဲ့အတုနိုင်ရည်ဝိပဿနာဉာဏ်စေရိယမဉာဏ်သင်တို့ဖြင့်ဒီသစ္စာ၄ပါးတရားတို့ကိုလျှင်မြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေကုန်သတည်း